Hello, testing 1, 2, 3, 4, 5, 6, 7, 8. Hello, testing 1, 2, 3, 4. ဒီကနေ့မင်းတို့ကတိကျတာဆိုတာကဝန်ရှုပ်နေတယ်။ဘာလို့ကမလဲလို့ဆိုတော့ဘာလို့ကမဟုတ်နားမယ်တော့။နားမယ်တော့။ဒါအဲ့ဒီကျမ်းမှာဘုရားကလာတရားကမင်းနဲ့မထိုင်နိုင်တဲ့သင်္ခါရနာတရားကြီးနေရတာနဲ့မဟာရနာပြောကြတာ။ဘုရား။ဘုရား။ဘုရားကြည့်တယ်။ ဘောရမကြောက်ပါဘူးရှင်ဘယ်ကောင်းကြီးကဘူးဆောင်းလိုက်ချာဆောင်းရမ်းကြောက်လိုက်ချာဘုရားလည်းနာရယ်ရှင်ရှင်ရောဘာလို့ကြားရမှန်းမလို့ဘယ်နဲ့ကြောက်ရမလဲဘုရားဘုရားကမာရကိုယ်တဲ့စားကိုပြတယ်ရှင်မှာအဲ့ဒါသူရှာငါရှာလို့ရုပ်နေတယ်ဥပဒနာဂိုင်းလို့ ဒါဂိုင်းကိုငါဂိုင်းနဲ့ဟုတ်ဂိုင်းနဲ့ထောင်သားရတယ်ပြည့်ကြတယ်။အဲ့ဒါနဲ့သူကကောင်းတာငါကောင်းတာငါကောင်းတာကောင်းတာ။အဲ့ဒါဘာဖြစ်လို့ဒီလိုဖြစ်နေတယ်လဲလို့ဆိုတော့လူဟာအချိန်ကံလုပ်ရမှုနဲ့အပေါ်ရန်လုပ်ရမှုကိုအချိန်ကံလုပ်ရမှုထင်ပြီးတော့လိုက်နေတာ။ဘုရားကဘောရန် ဘုရားဆိုတာဘောရန်ဖုံးကြီးဆိုတာဘောရန်မေတ္တာဆိုတာဘောရန်ဗမာသားဆိုတာဘောရန်ဘုပ္ပဒနာဆိုတာဘောရန်ဒီမှာဘာမှမဆိုင်ဘူး။ဘုရားကဒီမှာအခြေခံရှိတယ်။အခြေခံကဘာလို့ဘုရားဆွမ်းအားနဲ့ဘုရားဆွမ်းအင်ကိုအခြေခံပြီးတော့လူကတုံ့ပြန်မှုလုပ်။ဘယ်လောက်ကြောင့်လုပ်တာလဲတော့ဟိုးခွင့်နဲ့ပြန်ခြင်း။အစိုးတမင်း ဘုရားကဘုရားတဲ့ခိတ္တစာပြီးလို့လာတာ။ဒီပန်းနှစ်ပန်းကျော်၃ပန်းနှစ်ပန်းကျော်၃ပန်းလောက်ရှိတယ်။အဲ့ဒီနှစ်ပန်းကျော်၃ပန်းလောက်ပါဘာတွေလုပ်လာလဲဆိုတော့ခုနကဘုရားကအပေါ်ရန်လုပ်ပြီးဘာလို့ဘုရားလည်းမရှိဘူးဘုရားလည်းမရှိဘူးခုံးလည်းမရှိဘူးမတိလည်းမရှိဘူးလက်သေးလည်းမရှိဘူးဘာကောင်းမှမရှိဘူး။ဘုရားရှိ။ဒီဒီ ဘုရားအားရဘာရောက်တော့အဲ့ဒါကဘုရားဟာလေဝင်လာဘုရားခရီးတရားစာကူပေါ်ဖုံးပြီးလက်သေးဇာယိစရာအဲ့ဒါကဘုရားအဲ့ဒါကဘုရားတော့ဘာပြောက်သွားတယ်ဆိုတော့ဒါကအမှတ်တမှတ်နေတာအခွင့်အမှတ်ပြောက်သွား ဒီနာဗျာကလည်းမသာနေနိုင်ဘူး။အတူတူကဖန်နေတာကျမနာကြ။အာယမောကဖန်နေတာခတိယကြ။ငါပိုက်ကဖန်နေတာဝိပဿနာ။ငါပိုင်ကဖန်နေတာဥဒ္ဒဇ။ငါပိုင်ကဘောင်ကဖန်နေတာဥဒ္ဒဇ။ဇာလေးကိုပြောတာ။ဇာလေးကိုပြောတာနဲ့တကယ်တည်းအမျိုးလေးပါ၊နည်းနည်းမျိုးပေါ်တယ်။ပြောကြတော့ခုဒီကောင်ကြီး။ဒီတော့ အမေကလည်းယူရမှာမဟုတ်။မနက်ကဝကျမနာကြတော့သူခိုးပြီးတော့ခိုးပြီးပုံကြနဲ့ဟိုကဘက်ကနေတက်တက်တက်ကအဲ့ဒီမေးပါလားနေသူ့နာသိနေမနာသိနေတော့အဲ့ဒီဘက်ကသေးရနေ။ဘာသေးရနေသေးကုန်းလာတော့ရတယ်ပြီးတယ်။တကောင်းကွာ။ဟုတ်။ဘာကြတာဘာကြတာ။ဘာကြတာမဟုတ်ချာ။ ဇန်နေကပြန်မှန်ဆိုတဲ့အမေကြီးကချင်းလုံးကိုမှတ်ထားတဲ့နာမည်ကဘယ်လိုလဲ။ဘာလို့ပန်ရုပ်ပန်ဖြစ်ပြီးတော့ဒေဝရှင်ဒေဝဥဒေဝပါဒေသနဲ့လာချတဲ့ရပြီ။အဲ့ဒီချတဲ့တဲ့ကိုဘုရားကလည်းမြင်တာခွန်ကြီးလေးကထိုင်ပြီးတော့ဝင်နေတာကိုမြင်ကားနဲ့ဟောတာကိုမမြင်မျက်ရည်မှမမြင်တော့
နည်းနည်းမလုပ်ဘူးတို့ကနည်းတင်ရဲ့ဆိုရင်တည်းပကုန်းဝယ်တဘောကလေးတင်လိုက်ပြီးတော့ပါကျစီရခြင်းဒါတို့ကချက်ခေါ်တယ်ကျင်းရတဲ့ထင်တာမှမြောက်အောင်စားတာဒါကလူစိမ့်ကြတယ်သူကလည်းပောင်းရင်စားရတယ်သူကလည်းပောင်းရင်တောက်ပါတယ်ဝယ်ရတယ်နေရပြီဆိုတခါလေအဲ့ဒီကောင်နဲ့တော့ပေါ့ဘုရားကလည်းလူရောရောဘူးလူရဲ့အခြေခံဖြစ်ပြီးအပေါ်ရနေတဲ့ပြောကြံကြမှာပေါ့ဒိသတရားဒုက္ခတရားအနတ္တတရားပုံညတရားအဘာတရားညာတော့ပါဘူးဒီမှာတရားလည်းမရှိဘူးမတရားလည်းမရှိဘူးမတရားမှရှိမရှိခိုင်းတရားပါလို့ရှာဒီမှာကုသိုလ်လည်းမရှိဘူးကုသိုလ်မရှိရင်အကုသိုလ်ဘာကြောက်ရလဲဒါဒီမှာရှင်းရှင်းလေးရှင်းရှင်းလေးကျတူလူကခန့်ညာကကိုကိုတော့ကုန်ပြီဘူးမဆိုင်တာသွားရမဆိုင်တာလည်းသင်္ခေတ်ကလုံးဝပြင်းနေလို့သွားရကိုကလည်းကုန်မရှိဘူးဘာကုန်တာရှင်ပြန်အခုဆက်လို့ရှင်ပြန်အောင်ယူပါတယ်ဘာဖြစ်လို့ယူလဲဟိုကအကန့်နေယူပါတယ်ဆိုတော့ဟိုကပြုံးနေအဲ့ဒါတခါပုံနေအဲ့ငါလည်းလုပ်တယ်။မရလို့ပဲရှာကြတယ်။ခါရဟုတ်တော့ပေါ့။ဘုရားပါ့။ဘုရားပါ့။အဲ့ဒီကောင်ပြောတဲ့ဇာကားတွေကိုသေသေးချာချာဖတ်ကြည့်လိုက်။ကဲ။လူရဲ့အခြေခံတရားကိုတစ်ခုမှပါ။အပေါ်ရန်တရားမှုနဲ့လှိမ့်တယ်။ဆိုင်ကြနေတော့အဲ့ဒါကြောင့်ခြံလိုက်ကြတဲ့ဒီမဲ့နဲ့တဲ့ကိုယ်မှရှိတဲ့အားရကိုယ်မှရှိတဲ့စွမ်းအားရကိုယ်မှရှိတဲ့အခြေခံတွေကိုယ်မှရှိတဲ့တကူတွေကုန်ကြစင်တော့ဒါကြောင့်လားအဲ့တော့ဒီမှာအခြေခံတရားမျိုးရှိတော့အပေါ်ရန်တရားမျိုးနဲ့ပိတ်ပိတ်တာလေဒီကနေ့ကြောင့်မှလားအခြေခံတရားမျိုးကိုပြောတယ်။အပေါ်တရားမျိုးပါ။ခရီးဆိုရဇာတိတရားလည်းမပါဘူး။အဲဒီခရီးဇာတိကသာတကယ်ဇာတိကလည်းလမ်းကြောင်းမျိုးပါဘူး။ဘုရားကအကျိုးကိုခေါ်တာလူသားရောဘုရား။အဲဒီဘုရားဆံမှုပါတောင်းကြပြီလူလို့ပြောတယ်မဟုတ်လား။ဘယ်နာ။ဘုရားကဘုရားမို့တာလဲ။အမေဒီနဲ့အဖေဒီနဲ့ဘုရားသားတို့ဘုရားသားတို့ဖြစ်အောင်ဒီဘုရားကဘုရားနဲ့ညာလူမျိုးတာလဲဆိုတော့ဘုရားကတော့ထားလာတာအမေရှိတဲ့မျိုးရာဘဝရဲ့ခရဘဝရဲ့ခရသားရဲ့အကုန်လုံးအမေရှိပြီကြာဘုရားကလည်းဒီမျိုးမျိုးရဲ့ဘယ်လိုလဲဘာလဲဘယ်လိုလဲအဲ့ဒါအစီအကံမဖြစ်မှုကြပါလေအကံရောင်းရှာသူ့ရဲ့အခြေခံမှာဘာမှမရှိဘူးတရားလည်းမရှိဘူးခွင့်ပြုလည်းမရှိဘူးကိရိယာစာပေလည်းမရှိဘူးဘာမှမရှိဘူးသူ့ရဲ့အခြေခံကသူ့မှာရှိတယ်ဟာအခြေခံကသူ့မှာဘာလို့ရှိလဲအတူတူကိုရှိတယ်အတူတူအဲ့အပြင်ကမှတရှင်ကားတဲ့အခြေခံတွေကလည်းဘယ်လောက်များရှိစရာကောင်းလဲဆိုတော့နမတေစေနာဝန်တို့တောင်းရှိရလို့ခန့်ကျုပ်လို့မာရီလို့ရတယ်လို့လည်းမတော့ဘူးမလို့ရှင်ဘူးဆိုမလို့ရှင်ဘူးဆိုတာလည်းမရှိဘူးမင်းတို့ကဒီလိုဟုတ်ပါသေးတယ်ဘာမှမရှိဘူး။ခါတော့ဒီလိုပဲ။ဒါတော့အတွင်းမှာရှိတဲ့ကိုယ်ကံရတာအဲ့ဒီကိုယ်တာဝန်ရှိတဲ့အလုပ်ကိုတာဝန်ရှိသူပြုတ်စေနာဝန်ဟာအပြင်ကတောင်းနေပြောနေတာတရားလို့ကြားမှာတော့အာဒါစေနာဝန်ကတရားလို့ရင်လည်းလုပ်ရတာပါ
ဘယ်လိုယူရတော့ဒီလိုအကွန်ရံလို့ကြောင်းဒီဘက်ထွက်လာတဲ့ကအကွန်ရံလို့ကြောင်းခင်ဗျားကိုကျုပ်ကစဉ်းစားရှိရှိတဲ့ပုံတွေ့ရပါအဲ့ဒါသာဆိုတောင်းဝန်ရှိတဲ့ပုံတွေ့ပါတယ်လို့ဆိုတာတော့မဟုတ်ဘူးဘယ်စဉ်းစားရှိလို့သနာယူရရှိတယ်။သာသနာယူရရှိ။ဘုံမမတော့ဥပ္ပဏ္ဏနဲ့တက်လာတယ်။ဘယ်လိုအောင်စားရှင်။ဒါနဲ့အပြည့်စုံတက်ပြီလား။နောက်တော့ဘလူကအပေါ်ရနဲ့တက်ပြီတော့။ပုံချမ်းအနေနဲ့ထည့်ပြီးတော့ဒီနန်းတက်နေကြတယ်။နောက်တော့ဒီနန်းတက်တာကရှားကောင်းဘာတစ်ခုချက်တာ။မမတော့တက်ပြီလား။ဒီလိုနဲ့တပ်ပြီးသားဉာဏ်ပြီးသားဉာဏ်ကြီးပြီးသားဘယ်လိုကတပ်ပြီးပုံတော့လုပ်နိုင်လုပ်နိုင်တဲ့ဒီဥစ္စာအနာအစနဲ့ဒီဥစ္စာရှင်းပြီဒီဥစ္စာရှားတယ်မှာအရသာရှိပြီအဲ့ဒါအဲ့ဒါရှိဒီလိုတက်ပြီးဘယ်လိုလဲကနာဆိုရင်တော့ဆက်ဆက်ချင်းချင်းနန်းနန်းအာဘဇံတဲ့ထဲကနေပဲတော့တော့တယုတ်အစားကဘဇံတဲ့ထဲတဲ့နေတဲ့ကဲချိုပြိုးလို့ရမယ်အရာရှိအဲ့ဒါကိုတတ်ရှင်းတာတယ်ဒါပေါ်ရမဟုတ်ဘူးဘာအခြေခံအခြေခံကကိုတို့လို့ကလို့လို့ပဲလို့ရဒီမှာလို့အပ်တာကိုလို့ပဲဘယ်လိုလဲလို့ကျနာတကောလို့ကဘာနဲ့ဆက်ကြဝလာတဲမကုန်တို့အထဝရကုန်တို့ကလူကျင်နာတွေဘာလို့ဖြစ်ကျင်နာတွေဘာလို့ကြာကျင်နာတွေဘာလို့ရောက်ကျင်နာတွေဘာလို့အဘာနဲ့ဆက်ကြဝလာအပေါ်လူကြွားရပါအဲဒါပဲအဲ့ဒါတွေ့လို့ညို့ညို့တို့လူမင်းကျဘာနာကဘုရားရှိတာဒီမှာနားလည်တာမဟုတ်ဘူးတကူရှင်တို့ဆက်ကြောက်ရမလားအမေနဲ့ဆန်းဆန်းကျင်းနဲ့တကူတော့အနန္တရုံနဲ့ပြည့်စုံတော်မူပေါ်မှာအဲ့ဘယ်နှကကွေရကောက်ဘူးလဲဆိုရင်ဘယ်နှကဘယ်ကျောင်းအဲ့ဒီကျောင်းရတဲ့တဲ့ဘာဘာကွေးကြည့်ပြန်ရတာဥဒ္ဓဘာသာကဲခင်ဗျားလည်းကြားပြနေရကျတော့လည်းပြောက်ပြလိုက်ချတယ်အဲ့တော့ဖြစ်ကြပါအောင်အစိမ်းတွေကအစိမ်းတွေကအပေါ်မျိုးကဖြည့်စုံမှဆိုဘုံတော်နန္ဒလိုမျိုးဖြည့်စုံမှဆိုမျက်စွာဘုရားဟုတ်လားမျက်စွာဘုရားကိုကျင်းလိကျင်းကျင်းနေတဲ့မင်းကတည်းကဒီပေါ်လို့ရတာပြေတော့မှာရကြလို့တဲ့လူလို့ရတာပြေတော့မှာဒါနဲ့ကျေးဇူးပဲဘုရားမတော်ဘုရားဘုရားလည်းဘုရားတော်ကိုကြားမိနေတယ်။အဲဒါအချိန်ပြတ်ပြတ်ပြတ်ကျုပ်နဲ့ပေါ်ရမယ်။လာခဲ့လိုက်တာမြစ်မြစ်သွားမြစ်ထောင်နဲ့ငါရကဘွားချိုးလိုက်။ဒါကငါတို့ကတောက်ထုတ်ထင်းပြီ။ရစားရပ်ဆန်လို့ပြေလို့ကိုဆန္ဒပေါ်လို့ဆိုတာလူရောရှိတယ်။ဒီမှာပါသာဝင်မရှိဘူး။ပါပေးမှလည်းဘာအဲ။ဒီမှာလူကြီးပါရတာ။ဒီပန်းမတန်းကျောတန်းကဘာသာဝင်ရှိ။ဒီစီ6000လောက်ရတော့လူရောအခြေခံတို့ဒီထွန်းတွေလေယာကဆူလေဒီဘက်ကတီထွန်းတာနောင်လာနောင်ပါလေအချိန်ခံပြီးမသွားဘူးဒါကိုခုကောဘယ်မှာခင်ရှိဘူးဘယ်မှာခင်ရှိဘူးဘုံမီမှာခင်ရှိဘူးဘာမှမခင်ရှိဘူးအခုလိုဘုရားဒီကောင်မဆောင်တော့ဘူးရေကျော်ပါဘူးသူ့လုပ်ပကရာသူ့ဘာတွေအတွက်နောင်လာနောင်ပါလေလို့အပ်တာဘုန်းကြီးကဘာထားလဲ။ဒ
ဘာမှမထားခဲ့ဘူးဘာမှမထားခဲ့ဘူးထားခဲ့တာကကျုံးပုံရတာထားတယ်သာဓုရှင်ကြီးဓမ္မရှင်ကြီးဥပိ္ပရှင်ကြီးဒီတော့ဥပိ္ပရှင်ကြီးရှိနေတဲ့နိုင်ငံမှာဒီဒီဘူးဒီဓမ္မဒီဘုရားဘာသာရဲ့အကုန်လုံးကစိတ်ကိုအားကိုးနေတယ်အဲစိတ်တင်းကအနိတိနောကောမဲလောကကြီးတစ်လုံးလုံးစိတ်ပါတာမြင်နေတယ်မဟုတ်ပါဘူးဗျာငါတို့ကတရားနဲ့မဟုတ်ပါဘူးဆိုဥဒိတာကြီးချိန်နေတန်းကြတယ်ဥဒိတာတော့ခေါ်လို့ရနေတယ်လောကကြီးဒီစိတ်ကခေါ်မရဘူးနော်ဟမ်အရှင်ဘုရားဗမေယျကျေးဇူးနဲ့ဆောင်ဂုဏ်တော်အနန္တနဲ့ပြည့်စုံနေဘောမြတ်စွာဘုရားဆိုတဲ့ဟာကြီးတောင်ကဥဒိတာလိုက်ကိုအိန္ဒိယနဲ့ဂျူးပြည်ပြည်ချိုးချုံရအောင်လာတယ်။ဒီတကူပြောက်ကြီး။ဒီနောက်ကဲဘုရားတာဒီဘုရားဒီကံကံခေါ်မှန်းတိုင်းပြောတိုင်းပြော။ဘုရားတာဒီဘုရားကြီးနေအရန်စားစီတော့အပတ်တယ်။ဘုရားမရှိဘူးလားလို့ကျွန်တော်ပြောနေရ။ဘုရားတာဒီစားလည်းပြောမရှိကြ။ဘာလည်းမလုပ်ပါနဲ့သူကလာတဲ့ချင်းကြီးကိုချာအဲ့ဒီဝတ်ချပြီးတော့ဘာမှမကြည့်ရဘဲနဲ့အဲ့ကိုယ်ကလည်းထင်ပြီးတော့တောင်းလိုက်တယ်ရှုပြတာကြည့်ရအောင်တကယ်လူပါဆိုရင်မြတ်ပူရနဲ့ထပြီးဟမ်ဘုဆင်းရဲ့သူလိုက်ပုတ်နေတော့ဘာကောင်မပူအဲ့ချောကြီးချောကြီးလာတဲ့တရားကောင်မစားနိုင်ဘူးတော့ကြည့်ရတာတော့စမ်းမသိရင်တော့ဒီလိုကိုကချိနေတာမျိုးအဲ့ဒီလိုဖြစ်တကူအလုံးတကူကြည့်ရကြတော့အနန္တကုန်ရှင်ဘုရားကိုယ်တော်မြတ်ကိုခေါ်ရတယ်ဆိုတော့ဘောခေါ်ရတာနောက်နောက်ငါအဲ့လိုတောင်းရလာပါခင်ဗျာတို့ဘုရားတင်နေတာတက်ကြတော့အဲ့ဒီကောင်ကြီးကတော့ပြီးပြီ။အဲ့ဒီဘုရားတာလို့ဝိနည်းတာလို့ဝိနည်းတာလို့ကုဝရလို့ဒီဘက်အာဘူစီတူသွားတာ။ဘာသာတော့စီတူလို့ကြာ။ဒီစီတူကအိန္ဒိယမှာဟုတ်လား။နတ်ကွန်လေးကသောက်ပူတာနဲ့တည်ပြီးပို့လို့အခင်ဗျားတို့ကတော့ဖျန်းနေတယ်ဆိုဖြတ်လို့အမအဲ့ဒီကရှားပူခြင်းနဲ့ဒီကအတူတူရအယူလို့ဆက်ကင်းလို့ပြန်ရင်ကိုပေါ်လို့ဒီလိုလုပ်ပြောတယ်ကိုရမစီရခင်ရတာလေလူစားရအဲ့ဒါခင်ဗျားတို့ဘုရားဘာသာဆိုတာဘာတိမဘုရားတော်ကလက်တင်နာမည်နာမည်မျိုးလားအဲ့ဒါနာမည်နာမည်မျိုးလားနာထွေနာမည်မျိုးလားအဲ့နာထွေနာနာထွေနဲ့နာမည်နာမည်မျိုးနာကိုဘာမျိုးကိုသူဖြစ်နေတာတဲ့လားဘယ်လိုမျိုးကြောင့်လဲနာမည်ကိုယ်ဘုရားပြမမင်းနဲ့ကဘောက်ခွာရရှာနေတော့ဟိုကောင်ကပြည့်နေတာပြောလို့ပြတာအကုန်မရသားကြတာဒီဘုရားလည်းပါဘူးတရားလည်းပါဘူးသူကြီးလည်းပါဘူးကိုယ်တော်ကပါဘူးအော်တို့မင်းတို့တို့တို့တောင်းနေကြတာအမေနဲ့ဘုံဘုံမိုးလို့ဒီပြတာကျွန်တော်ကျွန်တော်ဘုရားကိုယ်တော်လို့ဒီပြတာဘုံဘုံကိုယ်ရကိုယ်လည်းဘုံမျိုးကိုယ်လည်းစာပေမျိုးကိုယ်လည်းဒီကံကိုယ်ကအမေကိုယ်ကဒါပေးကံပါဘုရားဘုရားအမေဘတ်ထန်ရရှိကြတယ်မရှိဘုရားထန်ရနေတော့လူလူအများရှိတယ်ဘလူနဲ့ကဘူးပါဘူးမသားမသားသမီးသားသမီးသားတူကြအဲ့ဒီလိုလက်ဆန်းဆန်းဆန်းနေ။ဘာလို့ဒီနေမကကိုရလို့ဒီအားလို့ဖြစ်နေ။ဘယ်မတူ啊။နောက်ဆုံးတယောက်သေးပါသ
တကြီးဒီမှာတစ်ဆယ်အဲ့တစ်ဆယ်သုံးဘူးရတော့အကြီးမှသာအအမေတိတူတူပါဘူးဘုရားဘုရားဘယ်လောက်ဆုံးအရှိတဲ့အမေနဲ့အခုခင်ဗျားတို့ကတော်ရမှာပြစ်ထားတယ်ဘာမလုပ်ပါတဲ့အကောင်တွေကြတော့ကောင်းနေတယ်အဲ့ဒါသင်္ခါရဒီတိုင်းလုံးဒီမှတ်တာလေဒီစားချက်တာလေအမှန်တူဟမ်ငါမေအိုးကြီးငါမေရွေးကြီးကြီးအမှန်နာလာလေးနဲ့မမှုအောင်မမှုအောင်ပန်းပုံးကြီးလေးနဲ့ဆက်ဆက်ငါမေတို့ရှာမလို့ရောင်းတာဒီပေနာရကိုရှာရတယ်ဟမ်အမှန်လေရှာလိုက်တာဟောဘုရားကုံတော်အနန္တဓမ္မကုံတော်အနန္တသံဃာကုံတော်အနန္တမာတာပိတုကုံတော်အနန္တမှတ်မှလာတယ်။အာသရိယကုံတော်အနန္တဟောဆရာမတယ်။အနန္တကုံတော်အနန္တဆိုတာဒီဘုရားရှင်ကဘာဆိုင်လို့အမေပြောတာဟဲ့မှန်လည်းမှာဒီစာ။ဘုရားဆိုတာနားရတာ။ဘုရားဆိုတာအရှင်ရှင်အနန္တဘယ်လိုပေါ့။နာတယ်လူတွတ်ပမိတွတ်လူတွတ်ဒီလိုမမီလာကပြည့်စက်ခရံလူပြတ်ပုံနေတာဒီအမျိုးလိုက်ကျမ်းတာရှိတယ်။ဆောင်းနေလာတဲ့ကျမ်းတော့ဘာမှမမြင်ရပဲလေလည်းမရှိပါပဲ6လနဲ့24ရက်ကြာတော့အပြင်ကိုဆွတ်ထုတ်ဆွတ်ထုတ်ကြည့်လားဘလောက်ညလို့ကောင်းတာလို့ဆရာကပေါ်ပါတဲ့ကြပါလေဘာလို့လဲဆုံးပါအဲ့ဒါအဲ့ဒီမှာဆွမ်းအဆွမ်းနေလို့ကြားလို့အပြည့်ဝရှိတယ်အမေကတော့တော်ရခြင်းများတော်ရခြင်းအခင်ကတော့တော်ကြောင်ပြုတယ်ဒါမှမဆိုင်တဲ့အကောင့်တွေကောင်းမှုရှိဘုရားကြီးကဟုတ်တာပြောမှန်တာစကားအဝါလေးတဲ့အထရာရဲ့သာရိဒေဝတာတတ္တမမင်းကြီးကစက်တာလေပုပုပုကိုရတ်မဆိုင်ပါလေဒီကောင်းနဲ့သူလာလာလည်းမပန်းနဲ့ဒီလိုလာမိုက်ကြိုက်တာဟုတ်လားဘယ်မှာတာစက်ကဝါလေးနဲ့အထရာရဲ့သာရိဒေဝတာတတ္တမမင်းကြီးကစက်တာသူနန္ဒူဘာရမောက်ကတာတတ္တမဆိုတာဘယ်လိုဘယ်လိုရတာလဲဘုရားကိုဒီကမြတ်တယ်နာဒီကတော့မှာဒီလိုနေပါတယ်တန်တမာတွေအောင်ဘုရားတန်တမာဆိုတာသာဓမ္မသာဆိုတာရှိတာဓမ္မဆိုတာဆောင်းတာရှိတာကိုဆောင်းစားတဲ့သူကိုခေါ်တာဘုလို့ရှိတာတကုံးအောင်ရှိဒီမှာအပေါ်ရရန်ဆက်ချားနေတယ်ဒီလိုပါကိုဆက်ပါစမ်းဘယ်မှာဒီမှာရှိသေးတာတမန်လူမရှိတာသူကအဲ့ဒါလူမရှိတဲ့တတ္တမရောတတ္တမမင်းလာဆက်တာဒီမှာဒီတက္ကမလေးတာဒါမင်းငါတော့ဟုတ်မတ်တယ်တက္ကမလေးမတ်တယ်ကဘယ်လိုလဲငါဆိုတော့လူကိုပြောတာနောက်ဆိုတော့ကြားရှိတာလေကျိုးကျိုးတော့ဒီဝကြတာဘယ်မှာရှိတယ်ဒီဝဆိုတော့ဒိဋ္ဌိတိအငြိမ်းငါကတက်လိုက်ညောအပန်းဒိဋ္ဌိမန်ညောမတူဒိဋ္ဌိမန်ဒါကိုခေါ်တာဒီဝအတ္တမနိမိတ်ရာကြတာခုနတူတက်ကတော့ဒီလိုခေါ်တဲ့နေရာမှာဒီဝမလားမလားအဲ့လိုသူကအခြေခံနဲ့လုပ်ကြတာမဟုတ်ကိုယ်ဆိုတာသူကနားလည်ပြီအပေါ်ရနဲ့လုပ်တာသူကသူ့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 ရမှာလုပ်ပြပေးတာမဟုတ်ဘုရားအရာဘုရားအရာတန်ခါအရာဟုတ်ကဲ့ဒီကဒီကဘုရားအရာဘုရားအရာတန်ခါအရာနာလူရဲ့အရာကိုရင်းနေမှာဆွမ်းပေါင်းနိုင်ကိုယ်ဆိုတာသိတော့နားကနဘူးလေးလာတယ်။တော်ရီလာရတယ်။တော်ရီဆိုအမှုပါလို့ရ
်ဘွက်လာတော့ဘာမှမပြောဘူးတန်ရှင်းကိုရတန်ရှင်းကိုဥချမင်းပြန်ချတော့တိတ်တိတ်ဟိုတူဒီတူနဲ့ငါ့ကိုတူလာရချတယ်ခင်ဗျမနာမီလို့ရှိကုန်တယ်မင်းကဘာမီရပေါ်ရောက်ပို့တော့အကောင်နာဘာမရှိဘူးဘာမရှိဘူးမင်းလည်းငါပြောတာနဲ့ဦးနာအပေါ်ရန်ကြံကြားမှုယုံကြည်ပြီးတော့ဘာနဲ့ထိုင်ရှိကုန်ကြရတာပြည်ဒီကောင်ရိုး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 ရှိကုန်တာမဟုတ်ဘူးအမေအမေလေးကြီးအမေကလေးဝဒီလေးလုံးတယ်ဦးကကြောက်တယ်မဟုတ်ဘူးမဝင်ရတော့ပါဘူးနေမတက်ခိုးကြည့်သာပြင်းနေအရာလုံးကိုကရှိချင်းစဉ်းစားချင်းဟောချင်းချင်းအယုံနာတို့ပါအယုံနာတို့ပါဆန်းလာချင်းချင်းခွန်အားချင်းချင်းတည်းရမရှိနေတို့အစင်းနာမလို့ဒါနဲ့ချက်ချင်းအစင်းနာသွားလို့ဂျက်ပေါင်းမှတမျက်နာလို့ပြနေတဲ့အကောင်ဒါရှင်ပြောပါနေတာဘာပါပါလေကိုကွတ်ပါလို့ချောတော့ဒီလိုနဲ့မချောဘူးဘယ်တော့မှဆိုကိုကြီးကကိုကွတ်ကြမှာဆိုတော့အဲ့ဒါရုံနဲ့လို့မှတ်ရပတ်တာကရှိအမေကကြေကြီးအောင်နမမတော့ဟုတ်ငါတို့လည်းငါနဲ့လုပ်ချောင်းအစီပန်တရားမှာမင်းကြံရံစားလိုက်ဘုပ္ပမစားလိုက်ကိုလာနေတဲ့ဆက်တရားကြလို့ရုံလို့ပေါ့အမေကတော့လည်းမပြေဘူးရင်းပြန့်တယ်ဘောလာနေနေစံလေးအပေါ်လားဟာအမေရဲ့ချုပ်စုတယ်ဟာအဖေရဲ့ချုပ်စုတယ်ချက်ချက်တကြာဒါတော့မယုံဘူးဟုတ်ဒီလိုမှန်ဘူးမှန်ဘူးအခုပြင်မယ်ဆိုရတယ်ကြားရတယ်ဘယ်လိုလဲအဲ့ဒါဘာလို့အပေါ်ရရောက်ချမ်းလို့ယုံကြည်နေအချိန်ကတော့ရှမ်းလို့မယုံဘူးအခြေခံလှုပ်ရှားမှုညာအခြေခံလှုပ်ရှားမှုအတွက်အခြေခံလှုပ်ရှားမှုကိုသုံးဖို့ကုသလို့ဒီလိုမရရဆိုတာဒီလုံးဝဘုံကိုယ်ကလူလိုဒီလိုနေခြင်းဉာဏ်လေတာတော့သွားပြီးဒီလိုဒီလိုလုပ်တယ်။ဘုရားအဲ့ဒါအဲ့ဒါကြီးပြန်ပြီးတော့ကြွားတာရှင်းဖို့ဖြစ်ကုန်လားရှင်းဖို့ဖြစ်ကံရောက်ပြီဘုရားဆောင်နေကြရှိတယ်လာပြီးတယ်လေပေတယ်ဘာဖြစ်လာလဲဘုရားလူဝန်ဆောက်ပေးလို့နေရတာရှင်ရုံးရှိကံလုပ်နေဖြစ်ပေါ်တယ်။တခြားဓမ္မကြီးကဘုရားရဲ့ကုန်ခွန်လေးဒုက္ခလုံးပြောပါနဲ့သူရှင်ရုံးရှိကံဒီကံကြီးနဲ့ယေရှုကံနဲ့ရှိကံလားလို့ညီကုန်မင်းဘုမတို့ကသူတို့ရထားကောင်းတော့ဒါကလုပ်ကုန်လို့လက်ထဲကောင်းအဲ့ဒီလေလေကြီးရွှေစိတ်ကြီးကလူမရခြေမဖြစ်ဘူးဒီလိုကလူကြီးကနေရွှေတော်ဘုရားအဲ့ဒါခြေမဖြစ်တာဒါဆိုရင်ပေါ့ဘုရားဒီမှာတမင်းလို့ရှာလို့ပြောရွှေတော်ကတမင်းရွှေရည်တတ်ခတ်ပြီးတတ်ပြောဒါခြေမဖြစ်တာဆိုတော့ရောကျောင်းပြန်။ဥပ္ပဒါစေတီဓမ္မစေတီဓမ္မစေတီကျမ်းလိုက်ဥပ္ပဒါစေတီဓာတုစေတီပရိဘောဂစေတီသူကသူပေါက်လာရင်ခိုးလာတာ။ဆရာရှင်ကတူပေါက်လာ။သူကသူပေါက်လာလို့လူတွေကပေါက်လာ။အဲ့ဒါကြောင့်အပေါ်ရန်ရှင်းချလိုက်ပြီးကြံရုံးအခြေခံတရားမျိုးကြောင့်တရားမျိုးရှိတဲ့သူကြတော့ရုံးရုံးဒီကမရုံးတမန်တော်ကလည်းဒီကမရုံးဘူးတော်တော်ကားကြီးဟုတ်တယ်ခဏလေးကားဆိုကျားတင်ကတော့ကျားကုန်းနေမြတ်ဘုကတိကတာပြီးဒါကိုသူ့အပန်းခံနေတယ်ဆိုရင်သူ့ရစ်ပတ်တာကိုခံနေတယ်ဆိုတော့ဒီကောင်ကကြီးတော့ကကြာတနာဟုတ်တယ်ဘယ်လိုလုပ်ရလဲကြာတနာဟာရအဲ့တော့အချိန်ကလုပ်ချမ်းမှာရ
အပြင်မြင်ကမ်းကအဲ့ဒါအချိန်ပိုင်းလက်ကျမ်းတွေရေးကြည့်တယ်။ဒီနေရာကြီးကပေါ်ရန်လက်ကျမ်းတွေဟိုအရှိကုန်နေတာပေါ်ရန်လက်ကျမ ကံထားတယ်သက်ကာရ။ဒါဝိဒုက္ခအဲ့
ဲ့ဒီသစ္စာရခေါ်တဲ့ဘာကြီးကနေဟာမြေကြီးအောင်ကြည့်စမ်းဒါကိုတိတ်တိတ်ကိုအရင်ကဒိတ်တိတ်ကအရင်ကဘူးဒါကိုမြေကြီးစမ်းမြေကြီးလိုက်တော့ဘာမှမရှိဘာမှမရှိဘာမှမရှိတာကိုရှိတယ်ထင်တာကဒါကိုဒါကိုပြောတယ်ဒါကဘာဒါဘုံလို့အပေါ်လို့ကြာအဲ့ဒါအဲ့ဒါကမလွတ်လပ်သေးတော့လွတ်လပ်မှုမရှိဘယ်နဲ့လဲဒီနေမှုမရှိပါဘူးပြောတယ်နော်ကြာကြာမှာဟာယူတော့မင်းရောဒါမလို့ဘာမှမရဘူးနဲ့ဒါကတော့ဒီမှာကတော့သင်ကြည့်ပြီးတော့ကြောင်းနေတူမရှိတာအဲ့ဒါကမရှိတာကနေဖတ်လာတော့ဘာလို့လဲလူကြီးတွေကဒီတော့ကောင်းလူကြီးတွေကအနာနေနေအဲ့လိုကလေးရခြင်းရမ်းကြည့်ရလို့မြေစာရင်းကြမန္တန်ခံရလို့ရမြေစာရင်းကပါရမြေစာရင်းကထမင်းစားနေရမှာမကြမ်းလေရှင်းစားရဒါမခိုင်းတော့ဘာဖြစ်တာမှန်းတော့ဗျဒီကထမင်းကြရအဲ့ထမင်းကြရကိုထမင်းစားလို့ရှင်းတာဒါကိုသင်ကြားပြနေတာဇာတိတာဒီကထမင်းကြရထမင်းစားတဲ့တန်တောင်းမတင်မဟုတ်ပါရဲ့ရောက်ပြီးတောင်းတင်တာတောင်းဇာတိတာပြတယ်လို့ဆိုတယ်ဒီမဲ့ဇာတိတာကထမင်းစားတဲ့ကိုထမင်းစားထမင်းစားတဲ့ကိုထမင်းပြလို့ရထမင်းရစားသမင်းလို့ရငါတို့ရဲ့ပြင်ဟုတ်ပြင်တတ်တတ်တမ်းအောင်ပြင်ဒါဒီတိုင်းလုပ်လို့အလုတ်ကဇာတိတမလုတဲ့လူကဇာတိတပြည့်လုတဲ့ဘယ်ကောင်းလဲမလုတဲ့ဘယ်တော့မှဇာတိတကိုပြောဘာလုပ်မလဲပြန်စားတော့ကိုဇာတိအရှိရဲ့ဘုံကကျင့်သုံးတာဇာတိတော့ဟောဘောအရှိချာရှာရှာပြန်တော့ပြန်လို့ဘယ်လိုပြသရတာပြဒီတိုင်းပြောပြပါလေဒီကဘုံမှာသင်တော့ဘာပေါ်တော့တကယ်ရမ်းမလို့နားလဲအမတန်းတိုင်းနဲ့ပတ်ကြရတယ်ဒါနဲ့ဒါနဲ့ဒါရရုံးကဇာတိကပြည့်နေတာဒီလိုကြောင့်လားဇာတိကပြည့်နေတယ်မင်းကဒီမှာခံကြည့်တာဇာတိကပြည့်ကျေပန်းဒီလာခံကြရတာတဲ့ကျေပန်းဒီလာတနာပါနေလားအခုအားလုံးဘုလို့တယ်ဟုတ်ဘောရာလေးမလုပ်ဒါရေဟုတ်အဖြစ်ဒီအခုဝဲလို့ချင်းတာညင်းတာတောက်ပြောအားတောက်ရလိုက်တာဘောဘောအဲ့တော့လူဝါလူအပ်တာဟောလက်အားလုံးတက်ညီလက်ညီရနဲ့မြင်မယ်နားရလက်လက်အဲ့မြင်းစီကနေနာနားလေအောင်တော့ပါလို့ဘယ်လိုအောင်ပြောညာမလဲလားဟမ်အဲ့ဒါတော့ရှားပါလားညာလေညာလေညာလေညာဆိုရှိအောင်ပြောရဲဒီမှာရှိဘူးပေါ်ဘလုံးချောင်းပြန်ရှာကြည့်ရအောင်အပြင်ကိုမရှိချာချာအပြင်ကိုမရှိအဲ့ညာကျတော့ရှာလို့ဘူးညာကျတော့ဘာလို့ထင်းနေလဲဘယ်ရောက်ကိုယ်တော်နဲ့တူတောင်းလာအတော်ဘုရားဆိုတာကရှိမှမရှိဘူးဒီဘုရားသွားပြီးကြားနေရှိဘုရားကြာမရှိဘူးဆရာပြည့်ကြည့်ဘုရားမနာရေဘုရားကိုနာရေရခိုးပြီးပြောနေလို့ဘုရားနာဘုရားဖရာဘုရားရှိမရှိဘုရားမြင်ဘူးဉာဏ်မြင်ဘူးအေးအဲ့ဒါကနာသိရတဲ့အတူတူကျင်နာအဲ့ဒါကျင်နာတာပါလို့ပြောလို့လူတွေလောက်တာကိုမကျင်နာဒီကတော့တရားတွေလောက်ထားမှလည်းကျင်းနေတယ်
ဒီလိုကဘာဒီမှာအမေလုပ်တယ်နော်မိုးရဆေးရုံကောင်းဘူးခင်းရင်းကြတယ်ပိုက်ကိုဘူးအပြင်ရောက်လာလို့ဒါလေးနဲ့အမေနဲ့ရောင်းရမှာဖြစ်လို့ရတယ်ဒါလို့ဒီမှာတော့အုပ်ထိကြတယ်လေအတွင်းခက်တယ်အဲဒါကဇာတိပါပြတယ်ဇာတိတော့အဲ့နောက်တော့ဘယ်လိုလဲ။ဘယ်လိုမှမရှိခိုင်းနဲ့။ဒါပေမဲ့ဆေးရုံနဲ့ဆရာမနဲ့ဆေးရုံကအလုံးနဲ့ပြင်းနေတယ်။ဆေးရုံကြီးကြီးပြင်းနေတယ်။အဲ့ဒါကိုဘုန်းကြီးကလည်းကံကြွားတယ်။ဒါနဲ့ကဥပဒေကြောင့်မတမ်းမကြံသွားတန်းကျင်တယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဒါပြန်ကြားရမယ်။အဲ့ဒါဇာတိကပြည့်နေတာအမေလုပ်တဲ့လူကလည်းအဲ့ဒီအချိန်မှစပြီးဒီပါရဲ့ဇာတိကပြည့်နေတာဒီနာကဥဒိတ်ထားတယ်ဆိုတော့ပြည့်ပြည့်ရောက်တော့ဘယ်ရတာကျွန်တော်ရတယ်မိုးရတာမိုးယူမိုးတတ်တဲ့လူနဲ့မိုးရတယ်ဒီနာသုံးနာကသူချောင်းသူတိုင်ပြည့်နေရသူမြတ်ပြီဘာမှလုပ်တတ်တာဘာကျူးကျင်းနေလဲမရှာနေကြတော့မကန်းနေစားရတာကျွန်တော်သာကကိုကျင်ကောင်းအောင်လုပ်ကြရင်ဘာကျင်တယ်အဲ့ဒါဖြစ်ဆရာပညာသင်ကြားလို့တတ်တာဒီမောအောက်ပါအာရှိပါမေးပေါင်းလို့ကောင်းနေတာဟုတ်ပြီဟုတ်ပါအဲဘယ်လိုလဲဆရာပြောင်းဆံလို့တာဒါရီကအဲ့ဒီလိုပဲအမေကလည်းအမေနဲ့တူတယ်ဒီမှာအမေနဲ့တူအောင်မနေဘဲနဲ့ဆက်သွားရနေလို့ကြားလို့ဟုတ်တာဒီလိုဒီမှာမင်းတို့ရဲ့တူတယ်အဲ့တော့ဒါလေးကအဲ့တော့ဟာဒါတွေရင်းနေတယ်ဘာရင်းတာလူလူရောက်တဲ့နိုင်ငံရင်းနေပြီလူကလေးဝါရှိရှိရှိဘုရားရှင်ဘုရားတကယ်ရှောင်းနေဒီလိုရနေတခါတို့တက်ပြီးနေအဲဒီတို့တက်နေကျွန်တော်ဇာမရမင်းဘုရားမင်းဇာနဲ့ကိုတက်တယ်လားနားတော့တက်တော့ဇာကကျိုးသွားကျိုးသွားတယ်ရောက်သွားခဲကြတော့ဟိုကြတော့ပွားလို့ဆရာတို့တို့အောက်ကနေကြည့်နာဝိုင်းကြပြီနာမှာဘာရှိတယ်တို့တကယ်မြင်ပါဘူးဒီကအပေါ်ကြီးမဖြစ်ဘူးဘုရားမြတ်နာဘော်ရောက်သွားတယ်နာဘော်ဓာရီရှိတယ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 ်တကယ်မြင်မလားမြင်တာအဲတကယ်မြင်တာလေရှိတာကအပြီးမြင်တာတည်းကမြင်အပြီးနဲ့မြင်တာပြင်ပြင်အဲ့ဥပမာကဇာယအပူနဲ့မှာပေါက်တယ်နော်။ဒါကဥပ္ပစာမျိုးကကမ္မတန်တိုင်ရင်ကဘာကြီးလုပ်နေလဲ။ဘာဇာမလဲမင်းကဘာပုံညီမလဲ။ဒီလိုပြောတော့စာစောကစာစောကတော့မကိုလုပ်တယ်လို့မဟုတ်ဘူးပြောတာပေါ့။ဟုတ်ကဲ့။ရာချလုံးချပြည့်။အင်းအင်းဟုတ်ပြီ။ဇာနာဇာနာဒီလိုလည်းနာမယ်ဘုရားလုံးလေပြင်းနေရှူလေပြင်းနေရှူရမလားဟုတ်တယ်လေမရဘုရားဟာလေတက်လို့ရအောင်ခရိယာဒဇာတွေမနေလို့ရဘူးဒီခရိယာဒဇာတွေကဆင်းရဲဆူးဆူးဆိုက်ဆိုက်နေတယ်ဒီနေ့ကျန်ဖြစ်မှာဖြစ်ဒီဆူးဆူးဆိုက်ဆိုက်နေတဲ့ဒေဇာနာကိုကျန်ပေါ်ဆူဆန်းနေနေမှာအဲ့ဒီတဲ့ဒီလက်ရှိဘယ်ဟာဆိုရခါမလုံးဘူးမလုံးလို့ဘင်းထင်လို့အတူလားအတူမရှိဘူးလည်းပြောတယ်နော်ဘုရားကောင်ကဘောနာကိုတန်တက်သွားဒီခင်ရကိုဘောတော်ကထပ်ထုတ်တယ်ဒီလိုမှအတူနေတယ်ဒီမှာအတူရှိတယ်အတူလားဆိုသူပြောတယ်ဘောနာကော
တက္ကသံကောင်ကတက္ကသံကောင်ကိုဂေါဏဝင်သူ။ဂေါဏကောင်ကိုတက္ကသံကသူ။တက္ကသံကောင်ကိုဂေါရမကသူ။နတ်သူဝင်မှာဟုတ်တယ်ကောင်။အဲ့ဒါမျိုးရတယ်။အဲ့ဒီကောင်ကတူဝင်လို့မရှိဘူး။ဟုတ်အဲ့ဒါမကျေနပ်လို့ဒီကျေရှိစုဆိုတာထပ်ပြီးချက်ရတယ်။ဒီလိုမကျေနပ်လို့ခွာခွာပေါ်လာဒီပဲတော့ပေါ်လာမလို့ဒီလိုငုံလို့ဒီလိုဟုတ်တာတွေတို့တို့တို့တဲ့သားကဆိုးရသားနေလို့ဓာတ်ဓာတ်ကိုချူချမ်းအဲ့ဒီဖြတ်ပြီးတော့ဘာတွေပြောကံစည်မှုဘာလဲအဆုံးမှာပြောတယ်အံဒီကူမှာလာတာကတော့ပြောရတယ်။တပတ်ကပသူကျောင်းအောင်ပါရဲ့။တကြီးလေးပါရဲ့။ဒါပြောရင်တပတ်ကတော့ပြောရတယ်။ဒီကံရပုထု။ဒီကံကအန္တပုထု။ဘာနဲ့အန္တပုထု။လူကပုထုရှင်နဲ့အန္တပုထုရှင်ကိုယူထားရင်ပြိဿံကဘာယူရမလဲ။ဘုရားနာပုဒ်ပုဇင်တရားနာမှုနဲ့တပိုက်ဆိုနေတယ်၆ကောင်ဒီလိုအများကြီးဇာနာကြာဖြစ်ပေါ်လာဒီကနေတပိုက်ကျင်တရားနာတရားတော်ဟမ်ရောင်းနေရတယ်ဟုတ်အဲအန္တပုဒ်အဲ့မျိုးလာတဲ့အကောင်မျိုးရဘာနာလဲလို့ဘာမှနားမလဲအမွေလည်းမပြောဘူး၊ဝေလည်းမပြောဘူး။ဒါကလည်းဒီကအန္တရာယ်။ဒီကကမ်းနေနေရှိ။အရှိအဲဒီမှန်တက်ချင်ရမယ်ဟာ။လမ်းပြိဿမန်နာလို့ဒီကွာတို့။ဒီမှာမှရှိတဲ့ပြိဿမန်။ပြိဿမန်ကလည်းဥဒိစေကျမ်းအန္တဘုဒ္ဓဆိုတာ။ဘုမန်ကလေးအနောက်ဒီလိုမျိုးမရှိဘူး။ဒီအတွက်အမွေနဲ့အဖွေဒီကနေ့ကမွေးတာပဲလို့ဒီတယောက်ကမွေးပြီးတော့ကဘာမှနေတဲ့ဒီတယောက်ဆုံးလို့နင်းနေနေတာစအဲ့ဒါအရိယာဖြစ်။အရိယာဆိုတာအရဟိယ။ဘာယံဒုဝနာကလည်းဘယ်ဟန်လဲ။ဘယ်ဟန်လုံးတိစ္ဆာန်တော့ဘာကောင်းလဲ။ဘယ်ကောင်းမှအနတ်ကလည်းမဟုတ်ပါဘူး။ဘယ်တဲ့ပင်ကိုမနေ့ညစံတက်တဲ့တပင်ကြီးကဘာတပင်ကြီးတွေလူကြီးတက်ကိုတက်လို့မရဘူး။ဘောရီဆိုတာနာဘောရီကညောင်မင်းနဲ့ညောင်မင်းတက်တယ်လို့ညောင်မင်းမနေဘူး။လက်သက်သူတွေကလည်းသိရှင်များတာတောင်းခွေဆိုရအဖို့တံမင်းဆိုရယရနာကိုဒီကတော့အော်အဲ့ဒါညအောင်မှာရှိနေတယ်ဒီတော့ဒီစီဘုတ်တန်နဲ့ရေကုန်ဘုတ်တန်နဲ့ကျက်ကလေးတကောင်ကလေးညတန်ရင်တမားစီဘုတ်တန်ကတန်ရည်ကိုစတယ်ဘာသာနမ်ဇန်ရင်ရောဘာသာစားပစ်ချတန်ဒီလုံးအဲ့ဒါစားလဲစားပြီးနားလူရောကုန်ဂါရီနဲ့အမေပြေဆန်းတန်ရစီတန်ရောရောတန်ရောခြင်းဆိုတော့တဏှာလုံးရောမရှိရဘူးပြစ်ပါတယ်ဒါကမကျူးဘူးဟုတ်ပါဆရာလက်ဒီကျောင်းဆရာကျောင်းသားတွေနဲ့တန်ရောလူဖြစ်ကျောင်းဆရာတက်ဆရာကိုရင်ကျောင်းတောင်းသိနေတယ်ဒီမှာဟုတ်ပါအဲ့ဒါတန်ရုံးနေနေဖြတ်ပြလိုက်ဒီကောင်မှလက်မခံနိုင်ဘူးဆရာပါလို့ဆိုမရှိဘူးရှိဘူးတဲ့တော့မင်းဟုတ်မဟုတ်ဘာသာရေးတမားရီမင်းတို့မင်းနိုင်နေလက်ကားတောင်းလက်ကားတောင်းဆိုရဲဒါကောင်ရဲတဲ့ဒီကိုဖယောင်းကတန်ရတယ်ပြိဿံတွေပါလို့မြင်မလို့ကြီးရ။မြင်နေရ။ခင်ဗျားကလည်းလူတွေအတွက်ပါလို့ဆိုပြီးတော့သူပြောနေကြတာကြီးတပိတ္တတာ။မပိတ္တတာ။ဒီလိုနေပြီးတော့
်ဘာဖြစ်ကတော့မတ်တာတော်ဝါလို့တရားမဒါကိုပဲသူကပြရားချင်းတယ်ဟဲ့ကောင်းနေတယ်မင်းမတန်းနေသေးဘူးဒါဆိုမင်းစီကမနေဘူးဒါကိုမင်းစီလူကြောင်နေမင်းမျိုးကိုလက်ကနေပဲဖြစ်စီနေရန်နေနေအမြစ်ကဆင်းရဲရတယ်ဒါနဲ့နှုတ်တန်းတရားချုံးကပြပြီးလာနှုတ်ဆက်တယ်哎呀呀呀你这样也行啊你这样也行你这样也行吧把我剪开呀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 把我不能按照你按照你把你用没干嘛你也要带你修完了我忘了这个东西你现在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 我现在弄掉了没关系好吧我不能按照这个东西对吗我不能按照我这个西藏和项目是的我把这个双汉的双眼部西康的所以说他抓你的就行了我都不行就行了好了好吧哎呀他打一下跟那个人家完了这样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 这我呢我才有一个老人在那种安大家都不知道啊那么啊我的那个不知道怎么你给买下去了是不好了好我爱大家就不管你听你的安大家安大家没时间呢安大家没时间呢安大家听你的我的发达金融呢但是阿达还是阿达的话是阿达的阿达的意思阿达的心情可把我给我那个给我那个哎呀没有没有阿达的人没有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 你这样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 阿妈啊阿伯娘的家里阿伯娘的家里对吧这个阿姨也没有下了下了对吧反正我们多多多西方世界六六下面了我也没抓紧的人家没抓的话正下一下西方是秀美的多美的这不等还有这个人的这就是康熙西啊我打屁股的多家人不过不家也没什么东西的不家也其他这家人我另外拿了一家拿了一家都睡了一个路边睡了一个路边睡了一个路边没有那个路边感情没到那个路边把别人接着那个路边你看在这里边呢就啊那啥的那时候就笑着笑着这样子然后爹妹呢就这样没有那就这样你想想了对吧嗯在这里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 在
မလာရဘူးဘောရံဘောရံဆောင်းမှုကနေရတယ်လူကြည့်ရကုန်းနေတယ်ခင်ဗျားရှိခိုးတာသူတော်ကောင်းဖြစ်တယ်ဒီကောင်းလို့ဘောရံလူဆောင်းမှုကပြောတာမဟုတ်လားဟုတ်ပါအချိန်ပိုင်းတရားမလို့ဒီစားတော့ဘုရားရှိခိုးရတယ်ဘုရားဖြစ်တယ်ဘာသာမဆိုင်ဘူးဘုရားရှိပြီးစီမရရှိစရှိလက်ပါဒီလိုဒီဘာလို့ဒုံဒီလိုလဲဘုရားခင်ဗျာဇနီးကအမြဲတော်တယ်ကောင်းတယ်မဟုတ်ဘူးဆရာကပြောတာသူကနိုင်ငံနေတာရဟုတ်ပါဟုတ်ခဏနိုင်ငံခဏမင်းဟုတ်ပါအဲသူကသူသူကအန်ပေါ်နေတော့သူကဘာလို့စမ်းရရင်ဆိုတော့တော်တယ်ကောင်းတယ်ပြောနေတာလေဟုတ်ပါအခုနေနေဆုံးတနေ့တော့ပေါ်နေတာအဲတော်တယ်ဒီရတူတော်မှာသူပြောနေတာဟုတ်ပါဘူးဘာလို့အချောင်းသွားရင်လည်းဘာလို့အချောင်းသွားရင်လည်းတောင်ကြတာချောင်းပိုးတယ်နည်းတူတူကတော့တော့မိမတော့အတော့အဲဒီကနေမိမနဲ့အဲဒီတော့ဟိုတော့ကောင်းတယ်ပြောနေတယ်ကောင်းတယ်ဟမ်ဘာကဘယ်လိုမှတမ်းတယ်အဲ့လိုလည်းမင်းရယ်ကျွန်တော်ကတန်းတင်တာကိုကတော့ဘာကဘာမှလူတမရလောက်ချစ်စီကောင်းတယ်ဘာမှမရှိဘူးမရှိတော့ဘူးကောင်းပါငါကိုမင်းမင်းကငါအဲ့တော့ဘာလို့ဒီနေရှာနေရစမှုရှိရရှိတယ်ဆန္ဒမျိုးဒီတခုလုံးဆွနာရကနာကိုဟုတ်ပါမှန်ပါအဲ့ဒီတော့ဒီတော်ကြားတယ်ကျွန်တော်ရှင်ရှိတယ်ဒါတော့ချင်းစရာတောင်းတော့ကျွန်တော်ရှိရှိရှိဒါအဲ့ဒါတွေကိုမိတ်မိတ်နာတာဘာမိတ်လဲကျွန်တော်ဆုံးတော့ပြောတယ်အဝိဇ္ဇာမိတ်အဝိဇ္ဇာဘာလို့မိတ်လဲရရှိရမလို့အဝိဇ္ဇာဆိုတာမျက်စိမှမြင်တာအဝိဇ္ဇာအဲ့ဒီအဝိဇ္ဇာကမျက်စိကမမြင်တော့ပေါက်ကြရထင်တယ်လို့ပြောတာထင်တာပြောတော့ဒါအရေးကျန်နေမှာလားလားတော့ဘူးလားဦးလားတော့လက်ဆောင်ဘာပြောင်းပါလဲဟုတ်ဘူးဘာမှမပြောင်းဘူးဘာသာဆိုတာဘာသာဆိုတာအထင်စိတ်ကူးသဘောပေါက်အောင်ပြောပြပါလုံးမူရင်ရှင်းတယ်ဘယ်လိုလဲရှင်းတဲ့တင်တဲ့စကားကလူတွေမလိုတော့ဒီလိုဒီလိုပေါ်ရန်ပျောက်ရှားမှုမဟုတ်တော့ဘူးဒီနေ့ကျန်တဲ့ကဖရရရမယ်အသက်ကိုလိုက်ရှာနေပြီအသက်ရဲ့အခြေခံဘယ်မှာလဲရပါမအသက်ရဲ့အခြေခံလိုက်ရှာရမလို့အသက်ရဲ့အခြေခံဒီနှကောင်းကလေးမရှိဘူးလားရှိပါတယ်ရှိရင်မဆုံးချဘူးလားလောက်ချအဲ့လောက်ချတယ်ဟုတ်တယ်အဲ့ဒါကနေလူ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 နဲ့လူနဲ့ဆက်နှကောင်းကလေးမရှိတဲ့နေ့လောက်ချလို့မဆုံးချတောင်းမလို့ချရင်ဘယ်နဲ့တော့စားနိုင်လဲမစားနိုင်မစားနိုင်လူမရှိဘူးအဲ့ဒါလည်းပြောပါဘယ်လိုမှမတော့ချနိုင်ရင်ဒီကရအဲ့ဒီရတယ်မရဘူးလားအဲ့ဒါသူရဲ့အသက်ရှင်တာကိုမကောင်းဘူးလို့ပြောရှိပါဘာသာရှာကိုပါရကဥစ္စာဆွေးလိုက်ရတယ်မလိုပါဘူးတခါတည်းအဲ့ဒီစိတ်ပန်စင်ရတယ်ဒီမရှိဘူးလဲနေခိတာနဲ့ပြန်ပါခဲ့ရလာပြီ။ဘုလိုလည်းလဲဆိုတော့ခံစားရှင်တွေကထွက်လာတယ်လို့။ဒါကြီးခံစားရှင်တွေကရှုပ်ပြန်မှာ
လွယ်ဘူးကောလို့ဒီနာလို့ဒီလိုနေတော့ဟုတ်တယ်အဲ့ဒါနဲ့ဒီလိုစံအောင်ဝတ်ဖို့ရှိကံတူကိုကိုတန်လောက်ချာဖို့ရှိကံလောက်ချာအပေါ်ရန်ပြည့်တဲ့အကြီးဆုံးဘုရားကလောက်ချာခိုင်းတဲ့ပုံစံတွေဘုရားလောက်ချာတယ်ဘာလဲဘုရားလောက်ချာခွင့်ပြုလောက်ချာဘာလဲအဲ့ဒါမထိုင်ကြောင်းကိုဆရာကိုတိုင်ခနဲ့ခရမ်းနေတော့အပေါ်ရမ်းကအပေါ်ရမ်းကြည့်ပြီးတော့မှအသက်ရှင်နေနိုင်ရဲ့အတွက်အချိန်ကဖြစ်တဲ့ဇာန်ကိုလူရဲ့မင်းရဲ့ဇာန်ကိုလေဘူးထိုင်ဖို့အပေါ်ရံကလူကြောင်မှာပြေးတယ်နော်။အခြေခံလူကြောင်မှာပြေးတယ်။အခြေခံလူကြောင်အခြေခံလူကြောင်။အဲ့ဒါကြောင့်ဒီလေလား။ဟိုဘုရားတကူတော့ထွန်းလူသားရအခြေခံလူကြောင်မှာပြောင်းဒီလိုတိုးတက်ကြောင်းလေဖြစ်ကြောင်းတိုးပြန်ဖြစ်ဆန်းနေတာကဘလားလို့။ဘာမင်းပါ။အားလုံးမင်းအနားနားလိုက်ပါ